ကျွန်တော်တို့ကတော့ဒီလိုအိပ်ကုလို့ရှိရင်ဒီအပေးမှုနဲ့ခိုက်တာအောင်ငါလုံးရမယ်ဆိုတော့တာဝန်သိစိတ်ရှိတယ်။ဟုတ်လား။ကျောင်းသိမရှိတဲ့မူကျွားကျင်တဲ့စိတ်မရှိတဲ့မူဒါပေမဲ့
肯定是他信仰的，要为你舍出了信仰。那么一千年来哪里不信仰？是吧？五年的话，以前农场里面对的，妈妈是不行。那如果以前咱们是教师啊，农场里面帮的，我们家的教师啊，农场里面帮的。哎，你老是把老对对啊，是吧？哎呀，在强大的。那如果以前比的嘛，是不行，跟杨宝道我们娘一起的。那是吧？那嘛是不行，我是他人来对给吧的。那比如说沙达基人来娘对的。哎呦，以前比的嘛，是不行，有没有帮助？马达帮助过。他们阿龙哈。阿龙哈，人家不大样不，会表不多点不，有钱人家来，人家的，他表面哈妈妈不管，而且肯定还表面嘞，表面，而且不大把那表面嘞，表面，我讲的他表面嘞，表面，啥东西的表面嘞，表面，你看。谁出来的呀？要来的，他表你好；我来的，表你好。这开户、进入户、发扬户，你大家我好家了。再讲，一般都见面的嘛，是的，有没有帮助性？估计嘛，是说先先家里来的，然后乡里去的，不嘛里去的，公家标准或者下班到家里去的，没有没有时间。咱们一般都阿龙啊，立马来比如熟悉的看嘛，阿龙了解呢，怕来是了。以前呢，一年呢，我话都六千六七百多，那边超看的，七百多六百米吧。大家以前呢，我话都也不贵，就咱嘛，七百六到五千的，那我起码拿的吧。七百六到五千，起码咱还是怕差不多吧。我今天的话，阿三快出来了，哎呀，有米点吧，起码我米的，哦，起码我管了，那我。对吧？别都不理解事情了，别都有没有了事情嘛？他事情来的了，而且东家没完了，而且嘛，东家不留的，苦为什么事情呢？对吧？闹闹好了，对吧？不稀罗嘞，他讲的是，对吧？讲努力啊，生产的是，都还都到位呢，有解决的，所以哎呀，对呢，所以对吧？对那边，三十万万嘛。对吧？讲的呢，有解决的，对吧？都苦就啥呢？就啥嘞？看你怎么了，乱七八糟的信息没，乱七八糟的信息没，哎，那是比如比如啊，你比如变变啊，好变啊，不好变的呀嘛，阿们那里呢？哎，那阿那阿们不叫，你叫也不阿们那，怎么了？你看，阿那边听都行，然后怎么了？听也没，理解也没，第二种没得听不清呢，是不是？你那是哪里变了？哪里变了？怎么乱来看嘛？我多大？表演的嘛，尾巴木啊，怕人来看嘛。然后就把别人表演，就把那尾巴那捋，谁手里这样捋？那尾巴那点怕人，就把那右边半个洗，他都洗了，就没看见让他这样捋。然后他妈妈谁手里这样洗？那叫就把那个天球哥，你莫不认识是啦？你来天球哥，就做阿龙比如老大欧阳，老尾巴那那妈没路表演，老妈表演，那他先搞啥的？比如嘞，创刊物；比如嘞，公益物；比如嘞，人民家家公益的嘞，弄马片。老说么的呢？业绩总比啥估计嘛强他嘞？业绩总比啥？阿刚妈地嘞，咱们阿我妈妈都忘了。哎呦，业绩总比啥嘛嘞？说比如比如嘞，那个地方我呢发生的比啥？西瓜叶不？比如嘞，叫西瓜叶、金牙叶、亚麻叶。哎，光要在养老钱，光你做过没？我老，哎呦，你嘞，哎呀，都不是个光要养老的，看到了，生意是搞的，对吧？俺们养老钱，光要养老，俺们北京，俺们那时候光要哈，家嘛也那么干净，那边就忙着努力，忙着努力，悄悄拉拉的，拉拉的的，光要做到哪里？咱们不得，咱们不得，就把这撇开了面呢。你供养不养啊？供养个啥意思？你妈说就是供养养面的，哪能啥么的？哦，哎，那也是啥？这拍到身上都不要。那时候表妹生出来的，也三年给啥的？他妈谁不高？也三年面的，六年里也多少点不高？他们怎么就拍干的身上的？高比也三年回来是吧？也三年养啥面的？哪能的忘了？啊，拍拍干的呀？那基本上人家也身高也有，表面貌似都行。公路见了就不会受不了记录表，
အဲ့တော့ဒီ900ရောင်းနေပြီ900မရောင်းသေးဘူးဆိုပြီးသူတို့အတွက်ဘယ်လိုအလုပ်မျိုးဖန်တီးပေးမလဲဆိုတာစဉ်းစားတယ်ဒါနဲ့အဲ့အစားထိုးတင်တာဒီပိုင်းလေးကမှတ်မိကြတာတော့ဒီဘက်မှာတော့မဟုတ်ဘူးဟိုပန်းချုံဆိုင်တဲ့ကိစ္စလေပန်းချုံနဲ့ဆိုင်ပြီးရောခရရတဲ့အခါကျတော့ဘာမှအလုပ်မဖြစ်ဘူးအဲ့တော့ချက်စီချက်စီကျွန်တော်ဆိုင်တဲ့တန်းတူတွေပဲရောက်သွားတယ်ကိုကိုပန်းချုံဆိုင်ဒီပန်းချုံကျေးဇူးပြုပေးဘယ်ကိုကြောင်းမလဲဘယ်သူကဝယ်မလဲဘယ်စင်းတဲ့ဝယ်မလဲဘယ်တော့ဝယ်မလဲအဲ့ဒီလိုစဉ်းစားပြီးမှအဲ့လိုပန်းချုံဆိုင်ချင်းအဖြစ်ကျမတို့ပြည်သူတွေကတကယ်ပဲဘဝအသက်မိုးရင်းကြောင်းကိုရှာနိုင်ပါလားအဲ့လိုစဉ်းစားရတယ်အခုပဲစဉ်းစားလို့များယေရှုစံမဆိုင်ရမှုဆိုင်ပါဒါပေမဲ့ဘယ်လိုပုံစံနဲ့ဆိုင်ပြီးတော့အဲ့ဒီယေရှုတွေကိုဘယ်လိုလုပ်မလဲဘယ်လိုရောင်းမလဲဘယ်လိုသုံးမလဲအဲ့လိုတစ်ဖက်ဖက်ကနေပြီးဒီသုံးပြည်နယ်မှာတော့ကျမတို့ကိုယ်စားလှယ်တွေကအနိုင်ရခဲ့မယ်ဆိုရင်ဒီပြည်နယ်ကပြည်သူတွေနဲ့ဒီပြည်နယ်ကလူကြီးတွေနဲ့မြို့မိမြို့ပါတွေနဲ့ကျမတို့တိုင်ပင်ခြင်းနဲ့နှီးနှောခြင်းနဲ့ဒီပြည်နယ်တွေမှာအလို့အဆုံမှပါတယ်ကျမပြောမယ်တော့ကျမတို့နိုင်ငံမှာမှန်မှန်ကန်ကန်ဒီမိုကရေစီလမ်းကိုရှောက်မယ်ဆိုကျမတို့ကိုယ်ကြီးနဲ့အဖွဲ့အစည်းတွေနိုင်ငံတွေအများကြီးရှိတယ်အကူအညီဆိုတော့ကိုမမှန်လို့လို့ရှိရင်ရလာပါတယ်ဒါပေမဲ့ဥစ္စာလည်းရဥစ္စာရင်ကဲကျမတို့ကစပြီးမှမှန်တန်ကန်လုံးဝဒီအကူအညီတွေဟာရမယ်ဒီတော့ကျမတို့အားလုံးကြိုးစားပြီးတော့အထူးလက်တွဲလုပ်ပါမယ်ဆိုတော့ဒီမှာပြောရပါတယ်ကျမတို့ဒီလက်လုံးလို့အောင်မြင်မယ်ဆိုတော့မဟုတ်ပါဘူးကျမတို့အကူအညီဒီလက်တွဲပြီးတော့လုပ်ပါမယ်လက်တွဲပြီးလုပ်တဲ့အခါမှာကျမတို့လိုအဖွဲ့အစည်းတွေအစိုးရအဖွဲ့အစည်းတွေတမတော်လည်းပါတယ်ကျမအမြဲပြောတယ်နော်ဒီနိုင်ငံအေဂျန့်ဘော့ဟာတမတော်ဟာဒီမိုကရေစီစိတ်ကအပြည့်ဝရှိဖို့အရေးကြီးပါတယ်အဲ့တော့ကျမတို့ရဲ့တိုင်းသားတွေလည်းအားလုံးပါအားလုံးကြည်ညိုတယ်အားလုံးကြည်ညိုတယ်ကျမတို့ရုပ်ချင်အခုဆိုလို့ရှိရင်တိုင်းသားလက်နက်ကန်ဖွဲ့စည်းအားလုံးကိုလည်းကျမတရားနေပြီးတော့စကားပြောချင်ပါတယ်ကျမတို့ဟာကြည်ညိုနေပါတယ်ကျမတို့အားလုံးဟာဒီပြည်တော်စုတွေကဖွာလာတဲ့သာသမီတွေပါဒါကြောင့်မလို့တစ်နေ့တစ်ချိန်တစ်ခါမှကျမတို့လက်တွဲပြီးတော့ဒီနိုင်ငံကြီးထူထောင်ဖို့အတွက်ဒီနိုင်ငံကြီးသာယာဖို့အတွက်လုံးနိုင်မယ်လို့ကျမယုံကြည်တယ်။ကျမတို့အားလုံးကြိုးစားမှာအဲ့ဒီအချိန်အမြန်ဆုံးရောက်လာပါဖို့ပဲဒါဖို့ပဲဆိုတော့ကျမပြောချင်ပါသေးတယ်။အခုကနေရနေနေပြင်လာပြီ။ကျမဟိုတခါမောင်မူသွားတော့မှလို့ဆိုချင်။မြို့သီးလေးတွေကထွက်ထွက်ကြိုးတာပေါ့နော်။ကျမမြို့သီးလေးတွေနေပူထဲမှာထွက်ကြိုးတာ။ပြိတ္တာတို့ကိုချင်းပါတယ်။အားမဲမှာလည်းကြောက်ပါဘူးတဏ္ဍာရီကလည်းအထူးကြီးလိမ့်လို့တယောက်စင်အိုးချုပ်ပြန်လဲဆောင်ဒီအမြတ်မကြီးကလည်းတဏ္ဍာရီကလည်းလိမ့်ကိုအင်းကြီးတော့ဦးကြီးရဝင်တနာလိုက်တာသူ့အာနာရာနဲ့ပဲမြန်မြန်စကားပြောတာဖြစ်အောင်လို့ဖြစ်နေပြီးတော့ဘာလို့ပြောမယ်နော်ဘာပဲခွင့်ရ
ေးပေးပေးရတဲ့အခွင့်အရေးကိုမယူအောင်အဲ့တော့အခုပြည်သူကနေပြီးတော့မေတ္တာနဲ့စေတနာနဲ့ဒီမှာပြောချင်သလောက်ပြောပါနားထောင်ပါမယ်ဆိုရင်ပါဝင်ကျမကနေပြီးတော့အလွယ်ဆုံးစမလုပ်ပါဘူးဒါပြည်သူရဲ့စေတနာပြည်သူရဲ့မေတ္တာကိုကျမအများကြီးလေးစားတယ်တန်ဖိုးထားတယ်ဒါပေမဲ့လည်းကိုယ့်ရဲ့အတိုင်းအဆကိုယ့်ရဲ့အခက်အခါကိုသိရအဲ့တော့အားလုံးမှာထားကြနော်အခုဒီမိုကရေစီကစလာပြီပေါ့နော်အစရှိသေးတယ်ဘယ်တော့ထိခီးရအောင်လဲဟုတ်ကဲ့ကျွန်တော်ဒီကြောင်းတူတာအားလုံးရှိပါနည်းနည်းလေးဒီတော့လည်းအကြံပြုထားလို့ထားတယ်ပြောပြောအဲ့အရှိအပြောင်းခဏပြောင်းပြန်စီကဲပါပြောချင်တယ်ကျွန်တော်ဒီကြောင်းတူမြန်မာနိုင်ငံဆိုတော့ကဟောင်ကောင်ရဲ့နိုင်ငံတော်ကြီးနှစ်ပေါင်းထောင်ချီတော့ဒီတခံရနိုင်ဖို့အတွက်ကနော်ကျွန်တော်တို့အုတ်တိုင်းနဲ့တူတဲ့ဒီတောင်စုတိုင်းတာတွေနေနေတဲ့နော်အုတ်တိုင်းနဲ့တူတဲ့ဒီချန်စီရိုးနဲ့တူတဲ့ဒီပြည်တောင်စုနော်ဟာနေမြေအသီးသီးမှာစစ်ဖြစ်နေဖို့မလိုလားပါဘူးဘယ်ပြည်သူပြည်ဘယ်ပြည်ဘယ်တိုင်းသားအစုနဲ့ပြည်ပြည်စစ်ဖြစ်เสียဆိုတာအကြောင်းကြီးပါ